ယူကရိန်းတပ်ဖွဲ့တွေကနေဆက်ဖြတ်ကျော်ထိုးစစ်ကြီးကိုဆင်နွှဲလျက်ရှိတဲ့နေရာနဲ့မိုင်30ကီလိုမီတာ50ခန့်ဝေးတဲ့နေရာမှာတည်ရှိတဲ့ Kars Nuclear ဓာတ်ပိစက်ရုံကိုယူကရိန်းကတိုက်ခိုက်ဖို့ကြိုးပမ်းနေတယ်လို့ဩဂုတ်22ရက်မှာရုရှားသမ္မတဗလာဒီမီယာပူတင်ကစွပ်စွဲခဲ့ပါတယ်။ရုရှားတပ်တွေဟာယူကရိန်းအရှေ့ပိုင်းမှာနေမြေအသာစီးရမှုတွေရှိနေတယ်လို့မော်စကိုကပြောခဲ့ပါတယ်။ဒါပေမဲ့အသိပိုက်ခံခရိုင်းမီးယားကျွန်းဆွယ်ရဲ့အနီးမှာရှိတဲ့စိတ်ကန်းတစ်ခုမှာကြောက်ချထားတဲ့ကုန်သင်္ဘောကိုယူကရိန်းကတိုက်ခိုက်ခဲ့တဲ့အတွက်သင်္ဘောနစ်မြုပ်သွားခဲ့တယ်လို့ရုရှားတောင်ဝင်းရှိသူတွေကစွပ်စွဲပြောကြားခဲ့ပါတယ်။ရန်သူဟာနျူကလ িয়ার ဓာတ်ပိစက်ရုံကိုညပိုင်းမှာတိုက်ခိုက်ဖို့ကြိုးပမ်းခဲ့ပါတယ်။နိုင်ငံတကာအနုမြူစွမ်းရည်အေဂျင်စီ IAEA ကိုအကြောင်းကြားထားပါတယ်လို့ဩဂုတ်22ရက်မှာရုတ်တံထုံလင်းခဲ့တဲ့အစိုးရအစည်းအဝေးပွဲမှာပူတင်ကပြောကြားခဲ့ပါတယ်။ပူတင်ကဒီလိုပြောဆိုခဲ့တဲ့အတွက်အထောက်အထားပြခြင်းတော့မရှိခဲ့ပါဘူး။ဒါပြင်တိုက်ခိုက်မှုလုံဆောင်နေဆိုတဲ့ကိစ္စနဲ့ဆက်လင်းပြီးတော့လည်းပူတင်ကနောက်ထပ်အသေးစိတ်တွေကိုပြောကြားခြင်းမပြုတော့တာဖြစ်ပါတယ်။ Kars Nuclear စွမ်းရည်တုံးဓာတ်ပိစက်ရုံရဲ့လောင်စာတုံးနျူကလ িয়ার တူလောင်ရုံကနေမီတာတရာခန့်အကွာမှာဒရုန်းအပိုင်းအစတွေကိုတွေ့ရတယ်လို့မော်စကိုကပြောခဲ့ကြောင်း IAEA ကထုတ်ပြန်ခဲ့ပါတယ်။ IAEA အကြီးအကဲတွေဟာလာမယ့်သတင်းပတ်ထဲမှာအဆိုပါစက်ရုံကိုလာမယ်လို့ IAEA ကထုတ်ပြန်ကြမှာဖော်ပြထားပါတယ်။